မင်္ဂလာပါရှင်ရန်ကုန်တိုင်းရင်းဒေသတင်းစဉ်တွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့မြန်မိုးထပ်ပေါင်းတင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့ရန်ကုန်တွင်မိုးစက်တိုက်တဲမြင်ရန်ကုန်မြို့ဝနေသူများနဲ့ရန်ကုန်မြို့ချောင်းတွာလာနေသူများသတိထားရန်လိုဆိုတဲ့သတင်း မလေးရှားရှိပိုင်နယ်အတွင်းနှင်းမြုပ်သွားသည့်ကုန်တင်သင်းပေါ်ပြန်လည်ဆဲယူနိုင်မည်ဟုဆိုတဲ့သတင်း ဈေးထွက်အမှိုင်းနှင့်စွန့်ပြစ်အမှိုင်းမှမြေဆွေးတရက်လင်းငါးတန်ထုတ်လုပ်နေဟုဆိုတဲ့သတင်း နိုင်ငံတကာသတင်းတဘောအနေနဲ့နှစ်ပေါင်းထောင်ချီသက်တမ်းရှိလူရုပ်ပုံကြောက်သုံးများအားခက်ခဲခက်ခဲကောက်ွက်ထိမ့်သိမ့်နေရဆိုတဲ့သတင်း အစားရှိတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ရန်ကုန်တွင်မိုးစက်တိုက်တဲမြီရန်ကုန်မြို့ဝနေသူများနဲ့ရန်ကုန်မြစ်ချောင်းသွားလာနေသူများသတိထားရန်လိုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ အခုရပိုင်းတွင်ရန်ကုန်မှာမိုးစက်တိုက်တဲနေမှာဖြစ်ပြီးရန်ကုန်မြို့ဝနေထိုင်သူတွေနဲ့ရန်ကုန်မြစ်ချောင်းအတွင်သွားလာနေသူတွေသတိထားကြဖို့မိုးလေဝသနဲ့ဇလပေဒညွှန်ကြားမှုဦးစီးဌာနမှတည်ရပါတယ်။မုတ်တုံအားအလွန်ကောင်းနေတာကတကြောင်းလေပြင်းနဲ့အချိန်ကြောင်း၎င်းဇူလိုင်လ30ရက်မှဩဂုတ်လ2ရက်နေ့အထိရန်ကုန်တိုင်းပါဝင်ဒေသချို့မှာမိုးစက်တိုက်တဲနေမှာဖြစ်တယ်လို့ဆိုပါတယ်။လက်တလော
ါတယ်ဆရာကုန်းဆရာကုန်းကဆရာနဲ့ပါတာကိုဆရာကုန်းရောက်ပြီးရခိုင်ဘောမောကရင်တနေနာယူပါလားအင်းလာရတော့လက်ကြည့်ပါမင်းရတဲ့နောက်အခုကနေရနေလောက်ပြီးတော့ဆက်ဆက်နေပြီဒီလိုမြေတင်းသွားနေတဲ့တံပါးတွေလည်းဒါမိုးရွာသွန်းတဲ့အချိန်ဆိုတော့ဒီကပါနိုင်တော့ဒါသတိထားဖို့ဒီတိုင်းမိုးသက်လို့ကြားရတာတွေတော့ရှောင်ချားဖို့တော့လိုတယ်မိုးရွာနေလူရဲ့ရွာနေမြေရွာလည်းကျူးနေတယ်ဆိုရင်တော့အန္တရာယ်ရှိတယ်ရန်ကုန်မြို့ကျောင်းအတွင်းသွာလာနေတဲ့တမန်တွေဆက်လေတင်းမောတွေနဲ့ခရီးသွားတွေအနေနဲ့မြို့ကျောင်းအတွင်းမိုးသက်ထန်တာနဲ့အတူလေပြင်းမှာတိုက်နိုင်လို့သတိထားသွာလာချဖို့သတိပေးထားပါတယ်ရန်ကုန်မြို့ဝမှာလည်းမိုးသက်လေပြင်းတိုက်ခိုက်နိုင်တဲ့အတွက်မြို့ဝနေပြည်သူတွေအထူးသတိထားဖို့လိုအပ်တယ်လို့ဆိုပါတယ်ဘင်္ဂလားပင်လယ်ော်မှာဖြစ်ပေါ်နေတဲ့လေပြင်းရတဲ့ရန်ကုန်ဟာအားကောင်းလာပြီးမုံတိုင်းငယ်ဖြစ်လာနိုင်ပေမဲ့မြန်မာနိုင်ငံဘက်ကတော့ဥတီတိုက်ခတ်ဖို့မရှိနိုင်သေးဘူးလို့သိရပါတယ်ခင်ဗျာဒုတိယသတင်းပုတ်အနေနဲ့မလေးရှားရှေးပိုင်းနဲ့အတွင်းနင်းမြုပ်သွားသည့်ကုန်တင်သင်းပေါ်ပြန်လည်ဆဲယူနိုင်ပြီဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မလေးရှားရေပိုင်းနဲ့အတွင်းပြီးခဲ့တဲ့ဇူလိုင်20ရက်နေ့ကနင်းမြုပ်သွားတဲ့ကုန်တင်သင်းပေါ်ကိုမနေ့ကဇူလိုင်30ရက်နေ့နောက်ပိုင်းမှာပြန်လည်ဆဲယူနိုင်ပြီဖြစ်တယ်လို့ Maritime Malaysia ကအတည်ပြုထုတ်ပြန်ခဲ့ပါတယ်အဲ့ဒီတင်မောဟာစတင်နင်းမြုပ်ချိန်ကစလို့ဆယ်ယူနိုင်တဲ့အချိန်အထိဆယ်ရက်ကြာနင်းမြုပ်ခဲ့တာဖြစ်ပြီးရှာဖွေရန်ကြံရှိနေတဲ့တင်မောသားအချို့ကိုဆက်လက်ရှာဖွေသွားမယ်လို့ဆိုပါတယ်နင်းမြုပ်သွားတဲ့တင်မောမှာလိုက်ပါလာတဲ့တင်မောသား9ဦးပျောက်ဆုံးနေတာဖြစ်ပြီးတင်မောနင်းမြုပ်ပြီး3ရက်ကြာမှာပင်လယ်ပြင်ထဲမျောနေတဲ့တင်မောသားရုပ်လောင်း9လောင်းကိုပြန်လည်ဆယ်ယူနိုင်ခဲ့တာဖြစ်ပါတယ်ပျောက်ဆုံးနေစေဖြစ်တဲ့တင်မောသား4ဦးကိုဆက်လက်ရှာဖွေနေစေဖြစ်ပြီးပြန်လည်တွေ့ရှိထားတဲ့တင်မောသားရုပ်လောင်း9လောင်းကိုတော့မြေသူမြေဝါဖြစ်တယ်ဆိုတာကို DNA စစ်ဆေးတည်ပြုရန်လှုပ်ဆောင်နေရလို့သိရပါတယ်။မြမတင်မောသားတွေရဲ့ရုပ်လောင်းတွေကိုခွဲခြားသိရှိဖို့အတွက်မြမနိုင်ငံပင်လယ်ကူးတင်မောသားများအလုသမားများအဖွဲ့ချုပ်ကလိုက်လံကူညီဆောင်ရွက်ပေးနေတယ်လို့သိရပါတယ်။အဲ့ဒီတင်မောမှာလိုက်ပါလာတဲ့တင်မောသားတွေကမြမနိုင်ငံသား၄ဦး၊မလေးရှားနိုင်ငံသား၄ဦးနဲ့အင်ဒိုနီးရှားနိုင်ငံသား၁ဦးစုစုပေါင်း၉ဦးတို့ပဲဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ဆက်လက်ပြီးသေးထွက်အမိုက်နဲ့စွန့်ပြစ်အမိုက်မှမြေဆွေးတရက်လင်းငါးတန်ထုတ်လုံနေဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။သေးထွက်အမိုက်နဲ့စွန့်ပြစ်မိုက်ကနေတရက်ကိုမြေဆွေးငါးတန်ကြာထုတ်လုံလျက်ရှိတယ်လို့ရေကုံတိုင်းဒေသကြီးစိုးရဖွဲ့ကတည်ရပါတယ်။အမိုက်ကတဆင့်မြေဆွေးထုတ်လုံတာကိုမြို့ပြပတ်ဝန်းကျင်ထိမ့်သိမ်းရေးနဲ့တန်ရှင်းရေးဌာနကလှိုင်းတရာမြို့နယ်ထိမ့်ပင်စွန့်ပြစ်အမိုက်ပုံရုံမှာထုတ်လုံနေတာဖြစ်ပါတယ်။လက်ရှိမှာထုတ်လုံရရှိလာတဲ့မြေဆွေးတွေကိုဈေးကွက်အတွင်းပြန်လည်ဖျက်ချနိုင်ဖို့လှုပ်ဆောင်နေတာဖြစ်ပြီးအရေးအသွေးပြည့်မီတဲ့မြေဆွေးတွေထုတ်လုပ်ရရှိဖို့ဆောင်ရွက်နေတယ်လို့ဆိုပါတယ်။အမိုက်ကတဆင့်မြေဆွေးထုတ်လုပ်ရတာဟာရန်ကုန်မြို့အတွင်းကအမိုက်တွေအမြန်ရှင်းလင်းလာစေဖို့ရည်ရွယ်ဆောင်ရွက်တာဖြစ်တယ်လို့သိရပါတယ်။အဲ့ဒီထုတ်လုပ်နေတဲ့လုပ်ငန်းစဉ်ကိုမနေ့ကဇူလိုင်30ရက်နေ့နံနက်ပိုင်းမှာရန်ကုန်တိုင်းဝန်ကြီးချုပ်ကတွားရောက်စစ်ဆေးကြည့်ရှုခဲ့တယ်လို့လည်းသိရပါတယ်ခင်ဗျာ။
nên bóng thòng chỉ tật tàn xí lưu yếu bổng cháu tông nhà à, khắc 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 khế, cao quay thanh tên này à, xô lại tật đến của tên sở bê bà mê. Anh nế sông nền lý rộng tật tàn xí, thông liệt cháu tông nguy hò, tay xó khả nị à bì, quyến biển nề mà thanh nền bùa tuá, xô yên xí à phía là cháu, thanh tên tù nhà của tỷ bí là cháu bà rê. Anh nào ưu yếu bà má, bà thông mà sống lưu ế về xa xí, lưu yếu bông cháu tốm nhà yếp bông tu bão yá chi hà, nhé áo mà xin đế xe phía bì, xin hô cổ tuy xì kê tù rê gà rô, ưu bà yá tăng thanh tên trên cháu bà rê. À tật cháu sợ tật nê xí, xong bì áo bà sku hà, lưu nghe để tật nê khuê khen hà, quên bì nê mà, nhất là nà phát bà cháu tốm của tuy xì kê bì, thanh tên thà gà, nào thật cháu tốm tật khu gô rô, chá rê tật khu thán yáng chá kê bà rê. Quên em á, mùi ít cháu tông của tuy à ra bố con cháu, lưu rí em nhá chi là chi chá cháu, bông tù đa sâu yên, lưu nén nè bên là chi mà phía cháu, á tài xí xa xin nê xí, tông tù tàu gà bió bia tòa bà rí. Cháu là rè ế đề rì gô chô sâu yên, cháu tài nà má, á cái á khá trì nè, tí tá sá bê gô tất xin thá bà rí. Xí nô gô lông chông xí chá xóa, thanh tên nà yên á tòa, á chô cháu tông rì gô, mú lông lì lông tên thá bì, mú lạng lì à mà bê, bông tù cháu tông nhà phía xá thu thá bà rì. Miss Grania gà, mù yên cháu tông nhà thanh tên yên, gà gô ràng chi tắc khu vầy yu gà, xô bà cháu tài mẹ gà quê bùa tòa, mẹ bê mẹ mẹ sáng yuàn đi bà rì. Tông thẳng tông nhà này, nà thẳng nà yà bì xì cha, sáng lâu yì mà, bèn lè tông biểu yên nè, miếng nà yên, thù thuyền gà ra phía bì, xa gô nhà sư vẹn nào bái, bèn xa tuy gà ra phía bà rì. Mấy mà bông tà đàn cháu tông xô yên, ưu bà mà áp dì, lè xuế huyết xin bì thà bì, cháu cháu bông tà đàn xô yên, tánh chú huyết xin gà, nhận nà, chê lè tùy gà rò tù tù bè phía bà rì. Thông gối nhà khuôn đàn xe biến nịt rì gà xa gà, thô cháu tông nhà ở bó, xe huyền xa mũ, tì tì tà tàm nhìn tàn lạp dì, thô xa yên mẹ áp dì, nâng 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 xa phùy nì cha cháu, Mr. Robert gà bió cha kê bà rì. Thà bì mê, chô tó cháu tông rì yê, thuyên thà rì ở bánh rì gà, mô lì đề mà xì nì ra cháu, bèo bèo nâng dì xì nì bà rì. Nhông nàng thà yà gà nì, tù phò lì đề ở khá mà, à cháu bì tù gà lì yà mẹ ở tay, à lì em nhàng chàng xì là cha cháu, chá rì nhuông chá yì mù, ô rè lì em bì yà gà bèo bèo bà rì. Thì lù cháu tông rì gô, biên tế, Italy, Switzerland rô mà, tùy nàng bì mê, hò lăng cú thò gà rô, cháu tông em nháng xông tì xì à nì à tà khu phía bà rì. Miss Grania nè, Mr. Roberto lù, ông mùi ảnh nè cao quê tù mẹ gà, thì lù cháu tài nguyên tì xì ra gô, ảnh nhá tì gào chô bàn nè bì, nào thả xa phùy tuê xì bố, cao quê bố nè, ảnh nà gà mưu sà tìm nhà à tuà, ông mùi ảnh nè thà gà bố, dì mẹ thà chà bà rè lù tì à bà rè xìm. Chúng tôi tin sẽ bị cái đó cả rồi. Chẳng còn tay nghề, nếu xin tiền xin được bảy triệu bảy, chỉ sửa áp cái cháu tụi mình alo ngô chế sửa thu tiền 7 triệu bảy xin. Chẳng mang cả rồi, nhà mua thợ bảo.